အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ပြီးခဲ့တဲ့2ပတ်လောက်ကဘာဆိုနာအသင်းက Borussia Dortmund ရဲ့တိုက်စစ်မှုဟာလန်ကိုအရခေါ်ယူဖို့သဘောတူညီထားပြီးနွေရာသီမှာပြောင်းရွှေ့မယ်ဆိုပြီးတော့ပြောထားတဲ့အဲ့ချိန်မှာဘာဆိုနာရဲ့ဥက္ကဋ္ဌလောင်းတစ်တယောက်ဖြစ်တဲ့သူ့ရဲ့နာမည်က Emily Rosa ပေါ့ဗျာသူတို့ကသာဥက္ကဋ္ဌလောင်းဖြစ်မယ်ဆိုရင်ဟာလန်ဟာဘာဆိုနာအသင်းကိုတေချာပေါက်ရောက်လိမ့်မယ်ဆိုပြီးထုတ်ဖော်ပြောကြားထားတဲ့စကားတစ်ခုရှိတယ်အဲ့ချိန်မှာဘာဆိုနာအသင်းကဟာလန်ရဲ့အပြောင်းအရွှေ့နဲ့ပတ်သက်ပြီးသတင်းတွေထွက်နေတဲ့အချိန်ဒီဟာလန်ရဲ့ agent ဖြစ်တဲ့ Mino Raiola ကဒီကိစ္စတွေဟာအတူရောင်သတင်းတွေဖြစ်တဲ့ကောလာဟာလာတွေပဲဖြစ်တယ်သူ့ရဲ့ကစားသမားဟာဘယ်အသင်းနဲ့မှတွေ့ဆုံဆွေးနွေးထားတာတွေအပြောင်းရွှေ့ကြောင်းပြောထားတာတွေမရှိဘူးလို့လည်းပြောထားတယ်လက်ရှိနေထားရဘာဆိုနာအသင်းရဲ့ဘယ်ဥက္ကဋ္ဌလောင်းနဲ့မှသူတို့ကဟာလန်အကြောင်းမပြောထားသလိုဟာလန်ကိုခေါ်ယူဖို့ကလည်းဘသူ့ကိုမှကျွန်တော်တို့ကဆက်သွယ်ထားခြင်းမရှိဘူးတကယ်လို့များကျွန်တော်လက်အောက်မှာရှိတဲ့ကြိုက်တဲ့ကစားသမားကိုမဆိုလိုချင်နေဆိုရင်တော့ဥက္ကဋ္ဌလောင်းတွေကဥက္ကဋ္ဌတစ်ဖြစ်လာတဲ့ခါမှာအချိန်မီဆက်သွယ်နိုင်တယ်ဆိုပြီးတော့ညင်းထားတဲ့အကြောင်းအရာတစ်ခုကိုဖော်ပြထားတယ်ပြောချင်တာကဘာဆိုနာဟာလန်ကိုခေါ်မယ်နေမာကိုပြန်ခေါ်မယ်ထိပ်တန်းဆင်းရှိတဲ့ကစားသမားတွေကိုပြန်ခေါ်မယ်ဆိုတဲ့တည်င်းတွေတောက်လျှောက်ကြားနေရတယ်ဒါပေမဲ့ reality ကဘာဖြစ်နေလဲဆိုတော့ဘာဆိုနာအသင်းဟာခုနအပြောင်းရွှေ့တွေကိုခဏမေးထားလိုက်လို့ရတယ်သူတို့အသင်းလက်ရှိကြုံတွေ့နေရတဲ့အဓိကပြဿနာကိုပြောပြချင်အဓိကပြဿနာကဘာဆိုနာအသင်းကတခိတခါကဘာဆိုနာလိုဟိတ်ဟန်ရှိတဲ့အသင်းကြီးမျိုးမဟုတ်တော့ဟုတ်တဲ့နမေကြိုကြားမှုတွေကလပ်အသင်းတိုင်းကကစားသမားတွေကအသင်းပြောင်းရွှေ့ခြင်းကြတဲ့အိမ်မက်တွေကရှိနေတုံးပဲဒါပေမဲ့တခြားဘက်အချက်မှာကြည့်တဲ့အခါမှာကလပ်အသင်းရဲ့ financial လို့ခေါ်တဲ့ငွေကြေးပိုင်းဆိုင်ရာကအရန်ကိုစိုးဝါးနေတယ်ပြီးခဲ့တဲ့ရက်ပိုင်းတွေကဖော်ပြထားတာကဘာဆိုနာဟာစုစုပေါင်းအကျွေး 1.2 ဘီလီယံရှိတယ်လက်ရှိနေထားရကလပ်သင်းဟာတော်တော်ကိုဆူဆူဝါးဝါဖြစ်နေတယ်အပြောင်းရွှေ့မှာနေမာကိုဘလို့ခေါ်မှလဲဟာလန်ကိုဘလို့ခေါ်မှလဲဆိုတဲ့အကြောင်းအရာတွေကိုသတင်းတွေတောက်လျှောက်တက်နေပေမဲ့အာလာဘာကိုဘာဆိုနာကစိတ်ဝင်စားတယ်ပါသတင်းတွေတက်ပေမဲ့အဲ့ဒါတွေအားလုံးကိုမေ့ထားလိုက်လို့ရတယ်ဘာကြောင့်လဲဘာဆိုနာဟာတကယ်ကိုဆူဆူဝါးဝါဘာနာရေးဆိုင်ရာအခက်အခဲတွေနဲ့ရင်ဆိုင်နေရပြီဘယ်လောက်ထိလဲဆိုအစောပိုင်းတော့ကကျွန်တော်တို့မှအဲ့လောက်ထိမယုံဘူးဒါပေမဲ့တဖြည်းဖြည်းနဲ့ကြည့်တဲ့အခါမှာဘာဆိုနာအသင်းဘက်ကသူတို့ရဲ့ဘာနာရေးဆိုင်ရာဟာတော်တော်ကိုအခြေအနေဆိုးနေတယ်နံပါတ်1အနေနဲ့ဘာဆိုနာဘက်ကဘာနာရေးဆိုင်ရာအပြဿနာတွေကိုဖြေရှင်းဖို့အတွက်ဥက္ကဋ္ဌသစ်အမြန်ဆုံးလိုတယ်ဥက္ကဋ္ဌသစ်ကိုပထမဇန်နဝါရီ24မှာတာဂက်ထားပြီးတော့ဥက္ကဋ္ဌရွေးကောက်ပွဲလုပ်ဖို့လုပ်နေရင်ကဥက္ကဋ္ဌရွေးကောက်ပွဲကမတ်လ9ရက်နေ့ကိုပြောင်းသွားတယ်ဒါကိုဗစ်ပြဿနာတွေကြောင့်ပြောင်းသွားတဲ့အချိန်မှာဘာဆိုနာအသင်းမှာဥဆောင်သူမဲ့နေတယ်နောက်တစ်ခုကကလပ်သင်းကငွေကြေးပိုင်းဆိုင်ရာထိန်းချုပ်ဖို့အတွက်ဘာနာရေးဆိုင်ရာစီမင်းစည်းကမ်းတွေစနစ်တကျပြန်လည်တည်ဆောက်ဖို့မှာအများကြီးလောက်ရအောင်ပဲလက်ရှိနေထားရမက်ဆီလိုကစားမမျိုးကိုအသင်းကမထွက်သွားအောင်စွမ်းကုန်ကြိုးစားမှာဖြစ်လို့တစ်ပတ်ကိုပဲပေါင်တန်းပေါ့ဗျာအခုမတိုင်ငယ်ဆိုတန်းလောက်ရတဲ့သူ့ကိုအသင်းမှာဆက်ထိန်းသိမ်းဖို့ထက်အသင်းရဲ့ဘာနာရေးဆိုင်ရာကိုပြန်ပြီး rebuild လုပ်ရမယ်ဆိုပြီးတော့ပြောထားတာတွေလည်းရှိတယ်ဘာဆိုတော့ကဘယ်လောက်ထိဝဲနေလဲဆိုရင်ပေါင်3တန်းပဲရှိတဲ့ Eric Garcia လိုကစားသမားမျိုး Manchester City ကသူ့ကိုပေါင်3တန်းနဲ့ပဲရောင်းမယ်စောင်းရသည်ဈေးကွက်မှာဒါမှမဟုတ်ရှင်ရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ပေးရမယ်ဒါကို City ကရသလောက်တော့3တန်းလောက်တောင်းတယ်ခက်တာကဘာဆိုနာမှာပတ်စံမရှိဘူးအဲ့3တန်းလေးတောင်မပေးနိုင်တော့ဘူးဆိုတော့ဘာဆိုနာဘယ်လောက်ထိခြေနေဆိုးသွားလဲပြီးခဲ့တဲ့ရက်ပိုင်းတွင်က Money League မှာဘာဆိုနာဟာ1920အတွက်အချမ်းသာဆုံးစင်းမှာဘာဆိုနာဟာဝင်အများဆုံးနဲ့600ကျော်ရတယ်ဆိုတော့ပြီးခဲ့တဲ့နှစ်ကနဲ့ရှိရင်သူတို့တန်း120ကျော်သူတို့ဆုံးရှုံးတယ်ဟုတ်တယ်တန်း120ကျော်ဆုံးရှုံးပေမဲ့ကမ္ဘာဝင်အကောင်းဆုံးအသင်းဖြစ်ရှိတယ်ဒါပေမဲ့ပြဿနာကဘာဆိုနာကဗန်ဒိုင်းဆိုင်ရာအခက်အခဲတွေမှာကစားမတွေကိုမလိုလားအပ်နဲ့ပို့သုံးတာတွေလောက်ခလာစာမြင်တာတွေတခြားအပိုင်းတွေမှာ money တွေ waste ဖြစ်နေတဲ့အချိန်မှာအခုဘယ်လောက်ထိဆိုးလဲဆိုဒီလအတွက်ဇန်နဝါရီလအတွက်ဘာဆိုနာအသင်းရဲ့ကစားမတွေကိုတော့လောက်ခလာစာမပေးနိုင်သေးဘူးမမရပြီးခဲ့တဲ့ရက်ပိုင်းတလလောက်ထင်တယ်ဟုတ်တယ်အဲ့တုန်းကဘာဆိုနာရဲ့ယာယီဥက္ကဋ္ဌဖြစ်တဲ့ Carlos Tevez ကဘာပြောလဲဆိုတော့ကလပ်အသင်းအနေနဲ့အနာဂတ်မှာကံမဲ့အဝေးကွင်းပွဲစဉ်တွေမှာလီယင်အောင်မသုံးမဲနဲ့သူတို့ရဲ့ team bus နဲ့ပဲသွားရမယ်သွားဖို့လည်းစီစဉ်ထားတယ်ဆိုတဲ့အထိဖြစ်လာတယ်ပုံမှန်အဖြစ်ကဒီလိုပွဲစဉ်တစ်ခုသွားတဲ့အခါမှာယူရို9သိန်းနဲ့တန်းချာကုန်နေဗျာဒါတွေကိုသူတို့ဘက်ကပြန်ပြီးတော့ချိန်ရမယ်ကုန်ကြစိတ်တွေအားလုံးကိုပြန်ပြီးချစ်လက်ဖြစ်အောင်သူတို့လုပ်နေတယ်အဲ့လိုအချိန်မှာကလပ်သင်းဘက်ကဘောလုံးပွဲသွားကန်တာတော့မှသူကဒီလင်းနဲ့မသွားဘဲနဲ့ကားနဲ့သွားမယ်ဖြစ်တဲ့အချိန်လက်ရှိမှာကစားမတွေကိုလောက်ခလာစာပြီးဖို့ဒီအချိန်ကြီးဆိုးဝါးနေတဲ့အချိန်မှာဘာဆိုနာအသင်းအတွက်တော်တော်ကိုဆူဆူဝါဖြစ်နေတယ်ဆိုတော့3တန်းပဲပေးရမယ် Eric Garcia လိုကစားမမျိုးကတော့မခေါ်နိုင်တော့ဘူးဆိုကြတဲ့ဘာဆိုနာဟာခုနပြောတဲ့ဟာလန်လိုကစားမမျိုးနေမာလိုကစားမမျိုးနောက်ဆုံးမက်ဆီကိုဆက်ထိန်းသိမ်းဖို့ဆိုတာမဖြစ်နိုင်တော့ဒီနေရာမှာတခုပြောထားတာတခုရှိတယ်ဘာလဲဆိုမက်ဆီကကျွန်တော်တို့ကလပ်သေးရဲ့လက်ရှိအခြေအနေကအားလုံးသိတဲ့အတိုင်းပဲအရန်ကိုစိုးဝါနေအရင်တုန်းကရခဲ့တဲ့အောင်မြင်မှုမျိုးအရင်တုန်းကဂုံရှိန်ကြီးဝါတဲ့အဆင့်တန်းရောက်ဖို့အရန်ကိုခက်ခဲနေပြီဒီလိုအခြေအနေမျိုးမှာ
နေမာလူကစားမမျိုးကိုပဲရစ်စိတ်ချမင်းရှိကနေဘလို့ခေါ်ပါလဲကလပ်တင်းရဲ့ situation ကလည်းအရန်ဆိုးဝါနေတဲ့အချိန်မှာကျွန်တော်တို့အတွက်တော်တော်ကိုအခြေအနေဆိုးနေပြီဘာဆိုနာအနေနဲ့နေမာကိုခေါ်ဖို့ဘယ်ဟာပတ်စံပေးတာမှလဲဆိုတဲ့ဘန်စီရဲ့ recently မှာလုပ်ခဲ့တဲ့ interview တစ်ခုမှာပြောထားတာလည်းရှိတယ်ဒါဟာ reality ပဲဘာဆိုနာပေးသက်တည်တာမကအားလုံးအတွက်ပြောချင်တာကဒါ reality တကယ်ကိုပတ်စံမရှိတော့မရှိတဲ့အချိန်မှာအကျွေးက1.2 ဘီလီယံရှိတယ်ဒီလိုအချိန်မှာသူတို့အနေနဲ့ဂျွန်လ31ရက်နေ့မှာဘာဆိုနာဘက်ကအကျွေးပေးရမှာကတန်930အကျွေးဆက်ရမယ်အိုက်ကြားထဲမှာကလပ်တင်းတွေကိုကစားမတွေခေါ်ထားတဲ့ပြောင်းရွှေ့ကြီးတွေကအကြံနဲ့ပြောင်းရွှေ့ကြီးတွေကိုလည်း31ရက်နေ့အတိုင်းပဲပေးရမယ်ဒီလိုအချိန်မှာဘာဆိုနာဘက်ကလုံးဝကိုပြဿနာဖြစ်နေပြီဆိုတော့ဒါကစားသမားတွေဘက်ကရောလောက်ခလာစာရှော့ယူဖို့ကိုဗစ်ကာလမှာ80ရာခိုင်နှုန်းထိရှော့ယူပြီးထားထပ်ပြီးတော့ရှော့ယူမှုတွေကိုလုပ်တဲ့ခါမှာအသင်းဘက်ကတော်တော်များများကသဘောမတူတော့ဘူး။ဘာကြောင့်လဲပြဿနာဖြစ်တိုင်းငါတို့ကြီးပဲလာစာရှော့ယူမလားဆိုတဲ့အချက်ဖြစ်လာပြီ။ဆိုတော့ကလပ်သင်းကပြဿနာအဖြစ်ရဲ့မှန်ကိုသေချာရှင်းထုတ်ဖို့လိုတယ်။စပွန်ဆာတွေကိုပြန်ပြီးတော့ဘယ်လိုပုံစံနဲ့လက်တွဲမလဲ။စပွန်ဆာတစ်တွေကိုဘယ်လိုရှာမလဲဆိုတဲ့အကြောင်းပေါ့။ဆိုတော့လာပိုတာကတော့ဒီအကြောင်းတွေအားလုံးကိုသူကစနစ်တကျပလန်နဲ့ချပြထားတယ်။သူသာဥက္ကဋ္ဌပြန်ဖြစ်ရင်ဘာဆိုနာသင်းကို financial problem တွေကိုသူတို့ဘယ်လိုသွားမလဲ။ဘယ်လိုစီမံကိန်းနဲ့တွားပြီးတော့ step by step တွားမယ်လို့ပြောထားတယ်ခက်တာကဘာဆိုနာဟာပြီးခဲ့တဲ့ရာသီမှာစုပေါင်းဝင်ငွေ621တန်းရခဲ့တယ်အဲ့ဒီဝင်ငွေအားလုံးရဲ့84ရာခိုင်နှုန်းကိုလောက်ခလာစာတွေကြီးပေးလိုက်ရတယ်ဆိုတော့ကျန်တဲ့26ရာခိုင်နှုန်းကကလပ်သင်းရန်နေရာကြီးတစ်ခုလုံးကိုလင်ပတ်ဖို့သုံးရတဲ့အတွက်အသင်းကဘောလုံးကွင်းတွေပိတ်ထားတဲ့အခါမှာပေးသက်မပါပဲခံတဲ့အခါမှာ match ကြီးမှာရတဲ့ဝင်ငွေတွေကွင်းဝင်ကြီးတွေဘာဆိုနာဟာကွင်းဝင်ကြီးကနေအဓိကရတဲ့ကလပ်သင်းတစ်သင်းနဲ့မှလည်းပါတယ်ပြီးတော့မှ match day မှာရတဲ့တခြားဝင်ငွေတွေပြီး merchant site တွေကရတဲ့ဝင်ငွေတွေအားလုံးရောတဲ့အခါမှာခုန26ရာခိုင်နှုန်းနဲ့ club သေးတစ်ခုကိုလေပတ်ဖို့ကမဖြစ်နိုင်တော့ဘူးဒီနေရာမှာအကျွေးတွေဖြစ်နေတဲ့ဒီကြားထဲမှာပုံမှန်ပေးချရမယ့်ကစားမတွေရဲ့တန်ကြီးတွေရောကြီးတွေဒါအပြင်တစ်ဖက်မှာလေမလိုလားအပ်တဲ့ရောကြီးစာချုပ်မြင့်မြင့်မားမား6တာတွေနေမာကို222တန်းနဲ့ယူရိုနဲ့ဆုံးရှုံးပြီးကြတဲ့ကဘာဆိုနာဟာနောက်ပိုင်းကစားမတွေအားလုံးကိုပေါင်တန်း300ယူရိုတန်း400ယူရိုတန်း500ယူရိုတန်း900ယူရိုတန်း300ဘာမှမဟုတ်တဲ့ကစားမတွေအားလုံးကိုရောကြီးစာချုပ်တွေအများကြီးပေးပြီးတော့ပတ်စံတွေတိုးပေးတယ်တစ်ဖက်မှာလည်းအသင်းနဲ့အမဝင်နိုင်တဲ့ကစားမတွေကို recently တောက်လျှောက်ဖြည့်တင်ထားတယ်ဒီလိုအချိန်မှာဘာဆိုနာရဲ့အဓိကနောက်တစ်ခုကလာမယ့်ရာသီမှာလာလီဂါကဒီ salary cap လို့ခေါ်တဲ့လောက်ခလာစာ short ချပြီးစနစ်တကျတိစောက်မယ့်အချိန်မှာလာလီဂါဘက်ကသတ်မှတ်ထားတာက maximum ကိုဝင်ငွေထက်80ရာခိုင်နှုန်းထက်ပိုပြီးတော့လောက်ခလာစာပြီးလို့ပြောင်းဘာဆိုနာက84ရာခိုင်နှုန်းဖြစ်နေတယ်အဲ့ဒါအပြင်သူတို့အသင်းအနေနဲ့ပြီးခဲ့တဲ့နှစ်နဲ့ရှိရင်ထားဘာဆိုနာဟာဝင်ငွေ126တန်းရုံးသွားတယ်ရော့သွားတယ်သူတက်ပိုများတာက Manchester United 130တန်းဒါပေမဲ့ပြဿနာကဒီအသင်းတွေက financial အားဖြင့် worldwide global ကဘာဆိုနာလိုပဲတောင်းတင်းနေဒါပေမဲ့သူတို့သွားတဲ့ financial management ကအရန်ကောင်းတယ် Catalan Club က Bartomeu လုပ်ခဲ့တဲ့အခြေအနေမှာဘာဆိုနာက Ernesto Valverde တို့နီးပြမျိုးတော့ Bartomeu ကြောင့်ကမ္ဘာမှာဘောလုံးအသင်းတစ်သင်းကနေအများဆုံးသုံးတဲ့နီးပြဆင်းထဲမှာပါတယ်Valverde လက်ထက်မှာပဲဘာဆိုနာသုံးထားတာတန်း900ကျော်ရှိတယ်ပြောချင်တာကအဲ့ပတ်စံဒီအားလုံးဟာဘာဆိုနာသင်းက management မကောင်းဘဲနဲ့ transfer market မှာတောက်လျှောက်သုံးတဲ့ခါမှာအခု Catalan ကအဆိုးဝါးဆုံးအခြေအနေကိုဖြစ်နေပြီ forget about Neymar တို့ Haaland တို့အာလဘာတို့အဲရစ်ဂါစီယာလို့သုံးသပ်ပြီးရင်တော့အခုချက်ချင်းရောက်လာမယ်ကစားမမျိုးတော့မခေါ်နိုင်ဘူးဒီနေရာမှာဘာဆိုနာအသင်းဘက်ကဗန်နိုင်းဆိုင်ရာအခက်အခဲတွေအများကြီးရင်ဆိုင်တဲ့အချိန်မှာသူတို့အနေနဲ့ဒါသူတို့ဘက်ကနောက်ဆုံးအကြံဉာဏ်ပေးထားတာကယာယီဥက္ကဋ္ဌဖြစ်တဲ့ကာလိုတက်စကက်ကလည်းပြီးခဲ့တဲ့ဒီဇင်ဘာလတော့ပြောထားတာကျွန်တော်တို့အနေနဲ့နွေရာသီမှာမက်ဆီကိုရောင်းခဲ့တဲ့တယ်လို့သူကတစ်ချက်ပြောလိုက်သေးတယ်အဲ့ဒါကိုဥက္ကဋ္ဌလောင်းနေတော်တော်ဒေါသထွက်တယ်။ဘာကြောင့်ဒီလိုပြောတာလဲဗျာဒါပေမဲ့သူကကလပ်သင်းရဲ့အနိုင်ဆိုင်ရာကိုတော့အတွင်းချက်ချက်သိတယ်ဗျာ။ပြီးတော့ဒီလိုဆက်သွားရင်သူတို့မက်ဆီကိုတစ်နှစ်ယူရိုတန်း100ပေးဖို့အရန်ခတ်နေပြီ။ဒီကြားထဲမှာအန်ထရိုင်ဂရီးမန်တို့အိုစမန်ဒေဒမ်ဘေလီတို့လိုကစားမမျိုးတွေလောက်ခလာစာမြင့်တဲ့ကစားမတွေကိုလည်းပေးရတယ်။ဒီကြားထဲမှာအာထိုရိုဗစ်တာတို့လူးဝစ်ဆွာရက်ဆိုIvan Rakitic တို့လိုလာစာမြင့်တဲ့ကစားမတွေကိုလည်းလာစာရှော့ချချင်လို့ဒါသူတို့ကပြောင်းရွှေ့ခြင်းနည်းနည်းနဲ့ထုတ်လိုက်ရတာဒီလိုအခြေမျိုးတွေကိုသူတို့ဆက်ပြီးမဖြစ်ချင်တော့ဘူးမဖြစ်ချင်တဲ့အတွက်ကြောင့်သူတို့ဘက်ကမက်ဆီကိုရောင်းတင်တယ်လို့သူကပြောခဲ့တယ်အဲ့ဒါကိုဥက္ကဋ္ဌလောင်းတွေကဒေါသထွက်နေတယ်အခုကတော့ရောင်းလို့မရတော့ဘူးဗျမက်ဆီသားအသင်းကထွက်သွားရင်သေးကြတဲ့တန်း100ဆေးဖြစ်သွားမယ်တန်း100ဆေးဖြစ်ရင်ဘာဆိုနာရဲ့အနာဂတ်ပလန်ကိုသေချာစဉ်းစားတိစောက်နိုင်ဖို့ရှိတယ်ဒါပေမဲ့တစ်ဖက်မှာလည်းမက်ဆီမရှိတော့တဲ့ပုံရိပ်ဟာဘာဆိုနာအတွက်အများကြီးထိုးကြတော့โอเคမက်ဆီကတန်း100ဘာဆိုနာကတော့လောက်ခလာစာပေးရပါသူ့ကြောင့်ရတဲ့ worldwide ဝင်ငွေတွေသူ့ရဲ့ပုံရိပ်ကဘာဆိုနာအသင်းကိုဆွဲတင်ထားတဲ့အခြေအနေမျိုးရှိတယ်ဒီနေရာမှာဘာဆိုနာအသင်းရဲ့တရားဒီလုံးသာဂျာစီရောင်းရဝင်ငွေရဲ့
90ရာခိုင်နှုန်းကမက်ဆီဂျာစီတစ်ခုတည်းကနေရောင်းရတာဆိုတော့တစ်ဖက်မှာတော့လုခလာစာရှော့ပါတယ်တစ်ဖက်မှာမက်ဆီမရှိတော့ရင်ပြန်ကျသွားမယ်ဝင်ငွေတွေကလည်းအပုံအသိမယ်သူတို့မှာတော်တော်တိုင်ပတ်တယ်ထုတ်ရမှာလားဆက်ထားရမှာလားဆိုတော့ဒီနေရာမှာဥက္ခရာလောင်းတယောက်ကတော့မက်ဆီနေနဲ့စာချုပ်သစ်ချုပ်မယ်ဆိုရင်လုခလာစာအများကြီးရှော့ယူရမယ်လို့ပြောထားတာလည်းရှိတယ်အဲ့ဒီအချိန်မှာ Paris Saint-Germain ကမက်ဆီကို green light ပေးထားတယ်သူတို့သင်းကိုပြောင်းရင် welcome ပါ Angel Di Maria တို့ Paredes တို့ Mauricio Pochettino အားလုံးကမက်ဆီကိုအရခေါ်ယူဖို့နဲ့သူသာ Paris Saint-Germain ကိုလာဖို့သူတို့ဘက်ကခေါင်းတာတစ်ချက်ညကျန်တာအကုန်သူတို့စီစဉ်မယ်လို့သူတို့ဘက်ကအပြတ်ပြောထားတယ်ဆိုတော့အကျွေးတွေများနေတယ်ဒီလအတွက်လောက်ခလာစားတော့မပေးနိုင်တဲ့ဘာဆိုနာအတွက်ဒီဝါလီခံသွားရမယ့်အခြေအနေမျိုးနဲ့ရင်ဆိုင်နေရတယ်သူတို့ရဲ့ဒီဝါလီခံသွားရနိုင်တဲ့ final date ကဂျွန်31ရက်နေ့ဂျွန်31ရက်နေ့မှာဘန်နီမှာချီးထားတဲ့အတိုးတွေဆက်ရမယ်ကစားမတွေရေးပြောင်းရွှေ့ခြင်းငွေအကြံနေပေးရမယ်ပြီးရင်ကလပ်သင်းကလေပတ်နေတဲ့ရန်နီယာမှာသုံးရမယ့်ပတ်စံနေရတန်း900ကျော်900ကျော်ကိုဘယ်လိုသွားရှာမလဲဒါလက်ရှိနေထားရကက်တလန်နဲ့ဘာဆိုနာအသင်းတွေတော်တော်ကိုပြဿနာတွေရှိတယ်ရီယယ်မက်ဒရစ်ကသူ့ပြဿနာနဲ့သူဆိုမဲ့သူတို့ကကွင်းသစ်တောင်မှာကောင်းကောင်းပြန်ပြီးတော့ဆန်တီယာဂိုဘာနေဘေးကို upgrade လုပ်နိုင်တာကိုကြည့်ရင်ရီယယ်ရဲ့ management ပိုင်းဟာ Florentino Perez သွားတဲ့ပိုင်းဟာဒီဘာဆိုနာတဲ့အပုံကြီးတာဒါကြောင့်ပြောတာကက်တလန်နဲ့ဘာဆိုနာအသင်းမက်ဆီတို့ကတော့လမ်းခွဲမှုကိုတေချာပေါက်မြင်ရမှာဖြစ်ပြီးတော့ဘာဆိုနာအသင်းကြီးအရင်အခါလိုဆက်ပြီးတော့ရှိနေဖို့ဘယ်လောက်ထိရုန်းကန်ရမလဲဘာတွေဆက်ဖြစ်နေအောင်လဲလာပိုတာကရောဥက္ကဋ္ဌအသစ်ဖြစ်ဆောင်ရတဲ့အခါမှာသူကဒီခက်ခဲတွေကိုကြော်နိုင်မလားပြည်သက်တွေကရောဘယ်လိုမျိုးမြင်လဲဘာဆိုနာအသင်းဘာကြောင့်ဒီလောက်ထိဆိုးဝါးသွားလဲဆိုတဲ့အကြောင်းကိုယ့်ရဲ့အမြင်တွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်ဗျ